ုန်းတစ်လုံးဝယ်မယ်ဆိုရင်ကျွန်တော်ပြောပြပေးမယ်အချက်6ခုနဲ့နိုင်ရှင်ပြီးဝယ်ယူနိုင်ပါတယ်မင်္ဂလာပါဒီနေ့မှာတော့ဖုန်းတက်ဝယ်ဖို့စဉ်းစားနေတဲ့သူတွေအတွက်အသင့်တော်ဆုံးဖုန်းတစ်လုံးကိုဘယ်လိုရွေးချယ်ရမလဲဆိုတဲ့အချက်ခုနဲ့တခြားပြောပြပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးရင်ဖုန်းရွေးချယ်ဝယ်တဲ့အခါမှာကိုယ်နဲ့အသင့်တော်ဆုံးဖုန်းတစ်လုံးကိုကောင်းမွန်စွာရွေးချယ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်အမှန်ဆုံးနံပါတ်1အချက်ကကိုယ့်ရဲ့ budget ကိုစဉ်းစားပါကိုယ်မှရှိထားတဲ့ budget ပမာဏနဲ့တင့်တော်တဲ့ဖုန်း model တွေကိုအရင်ရှာဖွေရမှာဖြစ်ပါတယ်ဖုန်းမျိုးစားတွေက flagship, mid-range, budget ဒီလိုမျိုးရှိတဲ့ထဲမှာကိုယ်နဲ့ကိုက်ညီတဲ့ဖုန်းကိုရှာမှာဖြစ်ပါတယ်ကိုက budget ဖုန်းကိုတက်နိုင်တဲ့ budget ဖုန်းပဲဝယ်မယ်ဆိုရင်ဒီ budget ဖုန်းတစ်လုံးကရေရှည်အတွက်အဆင်ပြေနိုင်လားသုံးပြရတာပေါမွန်နိုင်လားဆိုတဲ့အချက်တွေကိုဒီစားစဉ်းစားရမှာဖြစ်ပါတယ်နံပါတ်2အချက်က operating system ကိုစဉ်းစားရမှာဖြစ်ပါတယ် operating system မှာ iOS နဲ့ Android ဆိုပြီး2မျိုးရှိပါတယ်ဒီလို2မျိုးမှာမတူညီတဲ့အားသာချက်အားနည်းချက်တွေရှိပါတယ်မိမိက Apple ecosystem ထဲမှာရှိပြီးတော့ iOS ကိုသုံးချင်တယ်ဆိုရင်တော့ iPhone ကိုယူပါ Android ကတော့ကျွန်တော်တို့လွတ်လွတ်လပ်လပ်နဲ့ customize လုပ်လို့ရတာဖြစ်တဲ့အတွက်ကြောင့်မို့သူ့အတွက်တည်တဲ့ application တွေ customization တွေအမျိုးမျိုးထည့်သွင်းသုံးပြီးလို့ရပါတယ်နံပါတ်3ချက်က processor နဲ့ RAM ကိုစဉ်းစားရမှာဖြစ်ပါတယ်ဖုန်းရဲ့ performance မှာ processor နဲ့ RAM ကအရင်ကြီးကြည့်ပါတယ်အဲ့ performance သုံးချင်ရင် Qualcomm Snapdragon series Apple A series Samsung Exynos စတဲ့ processor တွေထဲကအသင့်တော်ဆုံးကိုရွေးရမှာဖြစ်ပါတယ်RAM ကိုလည်း 8GB ထက်မနည်းအောင်ရွေးသင့်ပါတယ်အထူးသဖြင့် gaming, video editing, multitasking တွေလုပ်ဖို့အတွက်ဆိုရင် 8GB နဲ့အထက်မှာအဆင်ပြေမှာဖြစ်ပါတယ်နံပါတ်4ချက်ဘက်ထရီကိုအထူးပြုစိုက်ပြီးတော့ရွေးချယ်မှာဖြစ်ပါတယ်4000 mAh ထက်ရှိတဲ့ဘက်ထရီတွေကတစ်နှစ်တာအတွက်လွယ်ကူပြီးတော့မှတက်ရှိသုံးပြုနိုင်မယ်ဆိုပေမဲ့ fast charging support ရှိတဲ့ဖုန်းကပိုပြီးတော့ကောင်းပါတယ်နံပါတ်5 camera quality ကိုက progress photo တွေ video တွေရိုက်မယ်ကင်မရာဦးစားပေးပြီးသုံးကျင်တယ်ဆိုရင် resolution ကောင်းတဲ့အခါရွေးရမယ် aperture ပါဝင်မှုနှုန်းထားတွေ stabilization စတဲ့အချက်တွေကိုစဉ်းစားမယ် selfie တွေ portrait mode တွေ night mode တွေဒါတွေကိုအပြည့်စုံပါလားမပါလားစစ်ဆေးမယ် pixel ဘယ်လောက်ပါလဲ selfie camera pixel ဘယ်လောက်လဲ phone camera pixel ဘယ်လောက်လဲဒါမျိုးတွေကိုကျွန်တော်တို့ကစဉ်းစားပြီးရွေးချယ်မှာဖြစ်ပါတယ်နံပါတ်6 storage capacity storage capacity မှာဆိုရင်ကျွန်တော်တို့က 64GB 128 256ဆိုပြီးတော့မျိုးရွေးလို့ရပါတယ်အဲ့ဒီမှာကိုကအင်းများလေး file site video site ကြည့်ရတယ်တူလောင်မှုအတွက်ပို့ပြီးတော့အင်တော်လေးဖြစ်ပါတယ် 128GB ဆိုရင်တော့အနည်းဆုံးရွေးချယ်သင့်ပါတယ်ဒီလိုနဲ့ကျွန်တော်တို့ရဲ့ဖုန်းကိုချင့်ချိန်ပြီးတော့ရွေးချယ်ဝယ်ယူမယ်ဆိုရင်မဖြစ်မနေစဉ်းစားရမယ့်အချက်6ချက်ကိုကျွန်တော်ပြောပြပေးခဲ့ဖြစ်ပါတယ်ဒီချက်တွေကိုကိုကစဉ်းစားပြီးတော့မှရွေးချယ်ဝယ်ယူမယ်ဆိုရင်ကိုယ်နဲ့တက်တဲ့ပုံတစ်လုံးကိုသင်တော်ဆုံးရွေးချယ်နိုင်မှာဖြစ်ပါတယ်